အားလုံးမင်္ဂလာပါဗျာစစကစန်းနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်အခုလိုမိုးရင်းကာလမှာရင်းမတော်တဆမှုတွေကတာမန်ယာတီဥဒုတွေမှာထက်ကိုပို့ပြီးတော့ဖြစ်ပွားလေးရှိပါတယ်ဒါကြောင့်အခုလိုမိုးရင်းကာလမှာကာမောင်းတဲ့အခါရင်းမောင်းသူတွေအနေနဲ့သတိပြုနေတဲ့အခြေအနေတွေကတာမန်ယာတီဥဒုတွေထက်ကိုပို့ပြီးတော့ကြုံတွေ့ရနိုင်တာကြောင့်ပုံမှန်ရှိန်ထက်ကိုလျှော့ပြီးတော့မောင်းသင့်ပါတယ် ဒုတိယအချက်အနေနဲ့ကကြတော့မြင်ကွင်းနေရှင်းရှင်းလင်းလင်းမမြင်ရအောင်ကိုမိုးတွေကအရန်တဲနေနေဆိုရင်တော့ဒါယာတီဥဒုကောင်းတဲ့အထိကိုစောင့်သင့်ပါတယ်။မိုးအရန်ရွာတဲ့အခါကျရင်ကားတာယာနဲ့လမ်းမျက်နှာပြင်ကတိုက်ရိုက်ထိတွေ့မှုမရှိတော့ဘဲနဲ့ဂျားမှာဟိုက်ဒရိုပလိန်လေးနှုတ်ခေါ်တဲ့ရေလွှာလေးတစ်ခုဖြစ်ပေါ်လာပြီးတော့လမ်းချောင်းနိုင်နေဆိုတာကိုသတိပြုသင့်ပါတယ်။မိုးရမ်းရတဲ့အခ
ခုလိုမိုးရွှင်ကာလမှာရာသီဥတုရဲ့တက်ရောက်မှုတွေနဲ့မမျောလင့်ထားတဲ့အခြေအနေတွေကြောင့်ရင်အန္တရာယ်ဖြစ်စေနိုင်တာကိုသတိပြုရင်းနဲ့ကားမောင်းသူတိုင်းရင်အန္တရာယ်ကင်းရှင်းတဲ့လမ်းခီးတွေကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ။